ရခိုင်ပြည်နယ်ကြောက်ဖြူမြို့တန်စစ်မြစ်အတွင်းမှာဖေဖော်ဝါရီလ၈ရက်မနေ့ပိုင်းကပိတ်တာတရားဝန်းကျင်လောက်ရှိတဲ့ရှားပါငတောက်တူတကောင်ကိုကြားပစက်ပိုက်အတွင်းမှာဖမ်းဆီးရမိခဲ့ပါတယ်။တန်စစ်မြစ်အတွင်းမှာငါးဖမ်းပိုက်လုပ်ငန်းကိုနှစ်ပေါင်းမြောက်များစွာကတည်းကလောက်ကင်စားတောက်ခဲ့ပေမဲ့လည်းအခုလိုပိတ်တာတရားဝန်းကျင်လောက်ရှိတဲ့ငါးမျိုးကိုတော့တခါမှဖမ်းဆီးရမိခဲ့ဘူးတာမရှိဘူးလို့ငါးရရှိခဲ့တဲ့တငါသည်ဦးကျော်တင်ကပြောပါတယ်။အဲ့ဒီပိတ်တာတရားဝန်းကျင်ရှိတဲ့ငတောက်တူငါးတွေကိုလက်ရှိအချိန်မှာကြက်၁၀သိန်းကျော်အထိပေးပြီးဝယ်ယူနေကြတယ်လို့လည်းငါးရရှိသူတွေကပြောပါတယ်ရှင်။